ဆလာဘီနောက်ထပ်တင်ဆက်ပေးမှာကတော့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်လုပ်ငန်းဆောင်ရွက်မှုများအထိုက်လျောက်အောင်မြင်တယ်ဆိုပြီးတော့ကော်မရှင်ဥက္ကဋ္ဌကနေပြောကြားခဲ့တဲ့သတင်းကြောင်းအရာကိုတင်ဆက်ပေးကြပါမယ်အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ရဲ့အရေးယူဆောင်ရွက်မှုတွေအသိပညာပေးဟောပြောမှုတွေဟာအထိုက်အလျောက်အောင်မြင်ပါတယ်လို့ဥက္ကဋ္ဌဖြစ်တဲ့ဦးမြဝင်းကနေနိုဝင်ဘာလ23ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပြောကြားလိုက်ပါတယ်ဟုတ်ပါတယ်ဒါတော့ရွှေပြည်သားမျိုးနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒါဦးတင်မဦးကနေပြီးတော့ဒီအဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ရဲ့လုပ်ငန်းဆောင်ရွက်နေမှုတွေနောက်ဒါအရေးယူမှုတွေနဲ့ကော်မရှင်ရဲ့လုပ်ငန်းတွေကဘလောက်ထိအောင်မြင်မှုရှိမရှိဒါမေးမြန်းခဲ့တယ်ဒီလိုမေးမြန်းတဲ့အခါမှာကော်မရှင်ရဲ့ဥက္ကဋ္ဌဦးမြဝင်းကအခုလိုမျိုးပဲပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုဒါ2014ခုနှစ်မတ်လ10ရက်ကစတင်ပြီးတော့ဖွဲ့စည်းခဲ့တာဖြစ်ပြီးတော့ဒီဖွဲ့စည်းပြီးတော့ဗောနော်ဒီဖွဲ့စည်းပြီးရဲ့အချိန်ကနေပြီးတော့လက်ရှိအချိန်ထိကိုပဲတရားစွဲအရေးယူခဲ့တဲ့ပုဂ္ဂိုလ်က9ဦးဝန်ထမ်းစီးမင်းရအရေးယူခဲ့တဲ့ပုဂ္ဂိုလ်က125ဦးထိရှိခဲ့ပါတယ်။ဒါအပြင်ဒါသက်ဆိုင်ရာဝင်ကြီးဌာနတွေနဲ့အစိုးရအဖွဲ့ထံကိုလွှဲပြောင်းဖြည့်ရှင်းခဲ့တဲ့ဒီဖြည့်ရှင်းစေခဲ့တဲ့ဖြစ်ရပ်ကတော့32ခုထိရှိခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်။ဒါတွေအပြင်ဒါအခုလိုမျိုးဖြစ်ရပ်တွေကနေပြီးတော့နိုင်ငံတော်ကိုပြန်လည်ပေးလျော်စေခဲ့တဲ့ငွေကြေးအနေနဲ့ကဒါကြက်ငွေစုစုပေါင်း206သိန်းကျော်ရှိခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်။ဟုတ်ပါတယ်ဒါတွေအပြင်ဆိုရင်တော့ကော်မရှင်အနေနဲ့ကလည်းရောက်ရှိလာတဲ့တိုင်စာတွေကိုတိုက်ရိုက်စစ်ဆေးတာတွေတရားစွဲအရေးယူတာတွေနဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာကိစ္စတွေမှာသက်ဆိုင်ရာပြည်내နဲ့တိုင်းဒေသကြီးအစိုးရအဖွဲ့တွေနဲ့ဌာနဆိုင်ရာကိစ္စရပ်တွေကိုလည်းသက်ဆိုင်ရာဝင်ကြီးဌာနတွေနဲ့ညှိနှိုင်းဆောင်ရွက်နေတယ်လို့လည်းပြောကြားလိုက်ပါတယ်အသိပညာပေးဟောပြောမှုတွေကိုတော့နေပြည်တော်မှာရှိတဲ့ဝင်ကြီးဌာနတွေနဲ့တိုင်းဒေသကြီးနဲ့ပြည်내အစိုးရအဖွဲ့တွေတည်ရှိတဲ့မြို့ကြီးတွေမှာဟောပြောပေးလျက်ရှိတယ်လို့လည်းကော်မရှင်ဥက္ကဋ္ဌဖြစ်တဲ့ဦးမြဝင်းကနေလွှတ်တော်အတွင်းမှာပြောကြားလိုက်ပါတယ်ဟုတ်ပါတယ်ဒီဆက်လက်ပြီးတော့လဲဒါဦးမြဝင်းအနေနဲ့ကမြန်မာနိုင်ငံဟာဆိုရင်ကုလသမဂ္ဂတိုက်ဖြတ်ဒီကုလသမဂ္ဂအဂတိလိုက်စားမှုတိုက်ဖြတ်ရေးဆိုင်ရာကွန်ဗင်းရှင်းအဖွဲ့ဝင်ဖြစ်တဲ့အတွက်ဒီကွန်ဗင်းရှင်းမှာပြဋ္ဌာန်းချက်တွေကိုလိုက်နာနိုင်မှုအပေါ်မှာတခြားနိုင်ငံတွေအပေါ်ကိုသုံးသက်ချက်တွေနဲ့ဒီတခြားနိုင်ငံတွေရဲ့သုံးသက်မှုခံယူခြင်းတွေဒါတွေကိုဒါ2015အတွင်းမှာပြီးစီအောင်ဆောင်ရွက်နေပြီးတော့အခုလိုမျိုးအဂတိလိုက်စားမှုပပဖို့အတွက်ဥပဒေကိုပြဋ္ဌာန်းပြီးချိန်ကစပြီးတော့ဒီရေရှည်လုပ်ငန်းတွေနဲ့အောင်မြင်အောင်ဆောင်ရွက်နေရဆိုပြီးတော့လည်းသိရပါတယ်ရှင်ဟုတ်ပါတယ်ဒါကတော့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်လုပ်ငန်းဆောင်ရွက်မှုတွေကိုအောင်မြင်နေဆိုပြီးပြောကြားလိုက်တဲ့အကြောင်းအရာပါ